เดี๋ยวจะเนื้ออักขะลีกาสามาบ่เนาะอักขะลีสามเนาะต้องจะเนื้อชาวอักขะลีสามเนาะต้องจะเนื้อชาวข้าวสิงกะยังฮันดอมยาอัสสอองยูโลสักกันดีจ้ะจะเนส่งกันเด็กขามาตั้งอารมยาสาวกงมาสาวกงสุเรดีดีเยอะดีชีเดบ่เออมิวสิกมิวสิกมิวสุบิดอซาบิเรมาเข้าถ้าปาลีโลกาโรบีซาขามาตัวกามามามากูอัตกลิตอะไรตัวบีซากันจิโรพาร์เนี่ยมาลบย้อยน้องมิวสิบบีซากันสุรามิวสิบไปมิวสิบสุราอเป็นเปลี่ยนเป้าไหนเดออันนี้ท้ากูพิจารณาบ่เนาะไอ้เจ้าอเป็นเป้าอยากตัวมิวสิบงามมิวกูบีซากันหูขอดีตัวจีทาร์มาเรื่อยสุราหนึ่งเบ็ดเด็กกับอเมียนี่กับเป็นสีตองกับสีเลี้ยกับอันยองาการอ่ะสีบ่အဲ့ဒါကိုလင်္ကာကလေးလောက်ထားတယ်ကဲအားလုံးဆိုကြည့်ပါဦးမြစ်စေပင်စီအဲ့တော့မျိုးစေ၅မျိုးယဟန်တော်များသည်ထိုမျိုးစေ၅မျိုးတွင်တစ်မျိုးမျိုးကိုဖြတ်မိလျင်အဘက်အပြစ်သိအောင်ပါသည်တဲ့အဲ့တော့နည်းနည်းလေးခုနကမျိုးစေ၅မျိုးပြန်ကြည့်ရမယ်ဆိုရင်နံပါတ်၁ကဘာမျိုးစေလဲဆိုရင်အမြင့်မျိုးစေအမြင့်ဆိုတာဥစုံတို့နမူနာပြောရမယ်ဆိုဂျင်းလို့အပင်မျိုးနော်ကျင်းအတက်တွေကဥစဉ်တို့ဒါအမြက်ပဲလေအဲယဟန်တော်တွေဂျင်းတွေဘာတွေဖုံးပေးမယ်ဆိုရင်ဒီတိုင်းဖုံးလို့မရအောင်ပေါ့နော်ဘာလို့လဲဆိုတော့ဂျင်းကသူကအပင်ပြန်ဆိုင်လို့ရတယ်နော်ဂျင်းကဒီဂျင်းအတက်ကိုမြေကြီးထဲမှာမြုပ်ပြီးတော့အပင်ဆိုင်ရင်အတက်ပြန်ထွက်လာတယ်အဲကြောင့်ဥစဉ်တို့ဂျင်းတီဒါအမြက်မျိုးစေ့လို့ခေါ်တယ်နောက်တစ်ခါဥစဉ်တို့ရှိတယ်လေစက်သွန်ဥတို့နော်စက်သွန်ဥအနီတို့စက်သွန်ဥအဖြူတို့အဲ့ဒါတွေဒီလဲဒါဘာမျိုးစေလဲဆိုရင်အမြင့်မျိုးစေပေါ့ဟောတော့စက်သွန်ဥကိုဦးဇင်းတို့အပင်ပြန်ဆိုင်လို့ရတယ်စက်သွန်ဖြူစက်သွန်နီအကုန်အပင်ပြန်ဆိုင်လို့ရတယ်အဲ့တော့အဲ့ဒါတွေကဦးဇင်းတို့ဒါအမြင့်မျိုးစေလို့ခေါ်တယ်နော်ဒါအဲအကြောင်းယဟန်တော်တွေအဲ့လိုဟာမျိုးဖုံးပေးလို့မရအောင်စက်သွန်ဥစက်သွန်နီစက်သွန်ဥအနီစက်သွန်ဥအဖြူနောက်ဂျင်းအဲ့လိုအမြင့်ကပေါက်တဲ့ပုံစံမျိုးနမူနာပြောတာနော်နောက်ပင်စီတဲ့ပင်စီကနေအပင်ပြန်ပေါက်တာဘာရှိမလဲပင်စီကပေါက်တဲ့အပင်ကြံကအစစ်ကပေါက်တာလေဝါတို့ကြံတို့ကြတော့အစစ်ကပေါက်တာပင်စီကပေါက်တာဘာရှိလဲခိုင်းကူးတာရှိတယ်မလားအဲ့တော့ဥစ္စာခိုင်းကနေပြန်ပေါက်တဲ့အပင်တွေရှိတယ်နော်ရှင်းပေါင်းအေးဟုတ်ရှင်းပေါင်းကအတက်ကပေါက်တာထင်တယ်နော်အစစ်ကထလာအေးဘောဆိုလိုတာကအဲ့ဒီခိုင်းကနေထွက်တဲ့အပင်ကိုပင်စီလို့ခေါ်တာပင်စီမျိုးစင်မှာဟိုဦးဇင်းတို့ဘယ်လိုနမူနာပြောမယ်ဆိုလို့ရှိရင်မတခြားစားပင်မဟုတ်ဘဲနဲ့ဟိုတခြားအရေးရပင်တွေဆိုရင်ဘရောက်ပင်တွေပါလို့ရှိတယ်ပေါ့နော်ဒါဘရောက်ပင်တွေဆိုဦးဇင်းတို့ခိုင်းချိုးဆိုင်လို့ရှိရင်ရတယ်လေအဲ့တော့ခိုင်းချိုးလိုက်လို့ရှိရင်လည်းသူအပင်ပြန်ပေါက်တာပဲအဲကြောင့်အဲ့ဒီအပင်စီကိုကြားလို့ရှိရင်ဒါအပင်စီမျိုးစေ့လို့ခေါ်တာအပင်ပြန်ပေါက်တဲ့ဥစ္စာတွေနော်အဲ့တော့ပင်စီကိုပြန်ဆိုင်လို့ရှိရင်အပင်ပေါက်တဲ့အပင်မျိုးကိုပင်စီမျိုးစေ့လို့ခေါ်နော်အစစ်ဒါခုနပြောလိုက်တယ်နော်ဝါတို့နော်ကြံတို့အဲ့ဒါတွေဆိုရင်ဒါအစစ်ကနေပြန်ထွက်တဲ့အပင်မျိုးတွေအစစ်မျိုးစေ့လို့ခေါ်တာနော်အညွန့်ကနေထွက်တဲ့ဥစ္စာအဲ့တော့နည်းနည်းတော့ရှားတာပေါ့နော်ရုံးပင်တို့ဒီဆိုတာရှိတယ်ပေါ့အဲ့ဒီပင်တွေကြတော့သူကအညွန့်ကနေထွက်တာပေါ့ဟိုယနေ့ကရွက်ကြပင်ပေါင်းကိုတော့ပြောမယ်ဆိုရင်လည်းပြောလို့ရတာပေါ့နော်သူကတော့အရွက်ကပေါက်တာပေါ့အဲ့တော့အညွန့်ကထွက်တယ်လို့ပြောချင်လည်းပြောပေါ့နော်သူကအရွက်ကနေပြီးတော့အပင်ပြန်ထွက်လာတဲ့ဟာမျိုးတွေနောက်အစစ်မျိုးစေ့ကတော့ပေါ်ပါတယ်ဒါကတော့အပင်တော်တော်များများကအစစ်ကနေဆိုက်ရတာမျိုးလေဥစ္စာတို့တခြားဒီတော်တော်များများပေါ်ပါတယ်အစစ်ကနေဆိုက်တဲ့ဥစ္စာမှာငရုတ်သီးခရမ်းကျင်သီးတော်တော်ပေါ်ပါတယ်เนาะအဲ့တော့ကောင်းပြီအဲ့တော့ဦးဇင်းတို့အဲ့လိုမျိုးအပင်ပြန်ပေါက်နိုင်တဲ့အနေအထားဖြစ်နေခဲ့ရင်ရဟန်းတော်တွေဖုံးပေးလို့မရအောင်ဖြတ်စည်းခွင့်မရှိဘူးလို့ဆိုလိုတာเนาะရဟန်းတော်တွေကအဲ့ဒီမျိုးစေ့တွေကိုဖြတ်စည်းခွင့်မရှိဘူးเนาะအဲ့ဒီအပင်ပြန်ပေါက်နိုင်တဲ့ဥစ္စာကိုဝါးစားလို့မရဘူးမီးချိုးပလိုက်လို့မရဘူးလက်နဲ့ဖဲ့ပလိုက်လို့မရအောင်အပတ်တင်တယ်ပေါ့ဟိုလိမ္မော်သီးတွေဘာတွေကတ်တယ်လေလိမ္မော်သီးမှာအဆိတ်တွေပါတယ်အဲ့တော့ရဟန်းတွေအဲ့ဒီအဆိတ်ကိုဝါးစားလို့မရအောင်အပင်ပြန်ပေါက်လို့မြင်ဆိုရင်ပေါ့နော်။နောက်ဇီးဦးဇင်းတို့ဒီခုနခရမ်းကျင်သီး
အမဲတွေအပင်ပြန်ပေါက်နိုင်တယ်သခွားသီးတွေအစိပ်ပါတယ်အပင်ပြန်ပေါက်နိုင်တယ်နော်ငရုတ်သီးအမဲတွေအစိပ်ပါတယ်အပင်ပြန်ပေါက်နိုင်တယ်အဲ့တော့တန်ခါတော်တွေအဲ့ဒီဟာဖုံးမိလို့မရတော့ဘူးနော်မရတော့ဘူးမရတော့ဒကာဒကာမတွေအကူကြီးလိုးလာပြီနော်ဒကာဒကာမတွေအကူကြီးလိုးလာပြီတန်ခါတွေရဲ့ဆိုလို့ရှိရင်ဒါဒီအပင်ပြန်ပေါက်နိုင်တဲ့ဥစ္စာလုံးဝဖုံးမိလို့မရကစုံရက်တွေပါဆိုတော့ဒီတိုင်းပဲကစုံမင်းနေဆိုင်လည်းပြန်စိုက်ပြီးရှင်ပေါက်တာပဲလေဒီအယိုးထိုးစားလိုက်ပေါက်တာပဲခုနဒကာလေးပြောတယ်ရှင်ပေါအောင်နော်ပြန်ပေါက်တာပဲတော့တိုးစရာတွေထဲမှာဆိုဥစ္စာပူစင်နံလို့ရှိတယ်နန်းနန်းမင်းလို့ရှိတယ်အေးမြင့်ခွာရဟုတ်တယ်အဲ့တော့အဲ့ဒါတွေကရဟန်းတော်တွေဖုံးမိလို့မရအောင်နော်ရှိတယ်ဒကာရဲ့တော့အသီးနဲ့နဲ့ရောင်းတာနည်းနည်းမေ့ကြည့်မစပြစ်ဒီစတော်ဘယ်ရီသိကြဘယ်လိုဒကာဆိုမြန်မာချင်းတော့စတော်ဘယ်ရီကဟိုအမေအစေးရအဲ့အဲ့ဒီအသီးမှာပါတဲ့အစေးလားဟုတ်ဘူးမျိုးတက်တက်ရှိပြီးသားဟိုအသီးမှာပါတဲ့အပြင်မှာဟိုအစေကလေးတွေပါမဆိုင်ဘူးပေါ့။အေးမဟုတ်အဲ့ဒါကြောင့်ဥစဉ်သီရိလင်္ကာဥစဉ်နေခဏခဏမေးဘူးလို့လေ။အဲဘာလို့ဥစဉ်တော့တခါတလေစတော်ဘယ်ရီအဖျော်ကြီးလောက်ကကြတယ်။စတော်ဘယ်ရီအဖျော်ကြီးလောက်တဲ့ခါမှာအဲ့ဒီဘရန်ဒါနဲ့ကျိတ်လိုက်တဲ့ခါမှာအစေလေးတွေပါတယ်။အဲ့တော့အဲ့ဒီစတော်ဘယ်ရီအသီးမှာပါတဲ့အစေလေးတွေကတန်တရားဖြစ်တယ်ဥစဉ်တို့ရဟန်းတွေကခဏခဏဒီဟာပေါက်လာရဲ့အေးအဲ့ဒါမေးကြည့်ချင်တာအဲ့ဒါပြောတာပေါက်တယ်နော်ဟုတ်တယ်ဗျာဟုတ်တယ်နော်သိချင်ရနော်အေးဟုတ်ပြီအဲ့ဒါသိချောင်မေးရအဲ့ဒီအသီးမှာပါတဲ့အစေကလေးတွေကိုပဲပြန်ဆိုင်တာအေးအဲ့ဒါအဲ့ဒါအဲ့ဒါဆိုရင်ဦးဇင်းတို့ဒါဆိုရင်ဒီတိုင်းရဟန်းနေဖုံးပြလို့မရအောင်ဖုံးပြတဲ့နေ့စနစ်လောက်ရတော့မှာပေါ့နော်အဲ့လိုမျိုးရှိတယ်ပေါ့နောက်ဦးဇင်းတို့အဲဘာလဲစေကလမတွေပါဖြော်တဲ့အခါမှာအစေတစ်မျိုးပါသေးတယ်ဘာလဲပွားသွားပင်းပွားလားမသိဘူးဟာလားနော်အဲ့ပေါက်လားအဲ့ဒါပေါက်လားခဏကင်ပြောပါတကယ်နည်းနည်းတခြားသူလေးနဲ့နားလည်အောင်လို့လေတခြားလောက်ပြောပါအောင်ခဏလောက်အေးပင်းစင်ပင်စိမ့်လာသူကဟုတ်လားဟောအဲ့ဒီအစေလေးတွေကအပင်ပြောင်းတာပေါ့နော်ဟောဟုတ်ပြီစိုက်လို့ရှိရင်ပေါက်သွားတယ်ဟောဟုတ်ပြီစိကလမာတွေကိုဖြစ်ပြအချိန်မှာတော့ပေါက်နိုင်တော့ဟုတ်လားအဲ့တော့ဦးဇင်းတို့အဲ့ဒီဆိုတော့အဲ့ဒါပေါ့နော်ဦးဇင်းတို့ကရဟန်းတော်တွေမှာကအဲ့လိုအပင်ပြောင်းပေါက်နိုင်တဲ့အနေထားရှိခဲ့ရင်သူကဒီတိုင်းဖုံးလို့မရလို့မေးကြည့်သေချာသွားအောင်မေးကြည့်တာဘာလို့တချို့ဦးဇင်းတို့ရဟန်းတွေတချို့ကကြာမသိဘူးလေမသိတော့လူတွေကြတော့သိနိုင်တယ်မေးကြည့်တာအဲ့တော့အဲ့ဆိုရင်စိဦးဇင်းတို့တန်တရားဖြစ်နေတာကအဲ့စိကလမာကိစ္စတန်တရားဖြစ်နေတာရှိတယ်နောက်စတော်ဘယ်ရီသိတန်တရားဖြစ်နေတာရှိတယ်အဖုံးပြရကောင်းမဖုံးပြရကောင်းဆိုအငင်းဘွားကြတာပေါ့ရဟန်းတွေလောကမှာအဲ့တော့ဒါဆိုရင်ဒီကတော့ဂျင်းနေတယ်ဗျာသိချင်နော်ဒီကလမှာတော့တပြီးတော့တိတ်မဂျင်းနေဘူးဗျာဟုတ်ပြီဟုတ်အေးဟုတ်ပြီအဲ့တော့ကြောင့်ဟိုအပင်ဆိုတာကအပင်ပြန်ပေါက်နိုင်တဲ့အနေအထားရှိတယ်ဆိုရဟန်းတော်တွေဖုံးလို့မရနိုင်ဘူးပေါ့နော်အဲ့တော့ဖုံးပြလို့မရဘူးဆိုတော့ဒကာဒကာမတွေဖုံးပြလို့ရအောင်လုပ်ပေးရမယ်အဒီနေ့ကပ္ပရကာဒကာသင်တန်းဆိုတာအဲ့ဒါပဲတန်ဃာတော်တွေဖြစ်နေတဲ့အခက်ခဲတန်ဃာတော်တွေဖုံးလို့မရတဲ့ဥစ္စာကိုဖုံးလို့ရအောင်လူတွေဘာလုပ်ပေးနိုင်သလဲဒါကိုဦးဇင်းတို့ဒီနေ့ကပ္ပရကာဒကာသင်တန်းဆိုတာအဲ့ဒီရွေးချက်တွေပဲနော်အခုခုနကတန်ဃာတော်တွေဖုံးမလို့မရတယ်ခုနကကစုံရက်တွေရှင်ပေါင်းတို့စရာတွေနော်ပူစိနန်းတွေခုနအစိပ်ပါတဲ့အသီးတွေပေါ့တခွားသီးတို့စရာတွေဆိုတော့အဲ့ဒါတွေကိုဥစ္စာဖုံးပေးလို့မရဘူးဖုံးပေးရင်ရဟန်းတော်တွေမှာဒီမျိုးစေ့ကိုဖြည့်ဆည်းမှုဒုက္ကအပတ်တဲ့မျိုးစေ့ကိုဖြည့်ဆည်းမှုလို့ခေါ်တယ်နော်အဲ့တော့ဘီဇကန်လို့ခေါ်တဲ့မျိုးစေ့ကိုဖြည့်ဆည်းမှုကြောင့်ဒုက္ကအပတ်တစ်မျိုးတဲ့ပေါ့နော်ဖြည့်ဆည်းလို့မရအောင်